ဒီခါကျွန်တော်တို့ဘောနော်ဒီ A3 size စာရွက်ကို A3 size စာရွက်ကိုပြန်ပြီးတော့ပြန်ပြောင်းမှာပေါ့နော် A3 size စာရွက်ကိုကျွန်တော်တို့ပြန်ပြီးတော့ A4 size ပြောင်းမှာဒီနေရာမှာလည်းရွေးလို့ရပါတယ်ကဲဒါဆိုရင်ကျွန်တော်တို့ကဒီမှာ A3 A4 ပြောင်းမယ်A4 ပြောင်းလိုက်ပြီပြီးရင်ဒီကောင်လေးကိုဒီ H ကို delete လုပ်လိုက် delete လုပ်တယ်ပြီးရင် tools မှာ option ထဲမှာဒီမှာ A4 ဆိုတာရှိတယ် paper size A4 page print ပြီးရင် okay နေလိုက်ဒါဆိုရင် page print ထည့်လိုက်ပါနော်ကဲတို့တခါပြန်ပြီးတော့ tools option ကနေပြီးတော့အခု guideline တော့မယ် preset ကိုတော့ပါမယ် guideline မှာ 0.5 ပတ်လေးထားပါမယ် 0.5 ဒီကတော့ mirror margin ကိုအမှန်ရှင်းထားမယ်ဆိုရင်တော့ဒီဘက်က 0.5 ဆိုရင်ဒီဘက်မှာလေး 0.5 automatic တော့မယ် 0.6 ဆိုရင်ဒီမှာလေး 0.6 ဒီကောင်က 0.5 ဆိုရင်ဒီကောင်လေး 0.5 လက်မှာကျွန်တော်တို့က 0.5 ဆိုရင်ဒီဘက်မှာလေး 0.5 ဒီဘက်မှာ 0.6 ဆိုရင်ဒီဘက်မှာလေး 0.6 0.5 ပဲပတ်လေးထားပါမယ်ပြီးရင်တော့ okay နေပါတယ်ဒီနေရာမှာ units မှာ inches နဲ့ပဲထားပါမယ် inches နော်တပြန်တော့ကြည့်ပါမယ် tools option ကနေပြီးတော့ preset မှာ 0.5 margin မှာ 0.5 ထားပါမယ် 0.5 ဒီမှာလည်း 0.5 နော် 0.5 ထားပြီးတော့ဒီကောင်က okay နေလိုက်ကဲဒါဆိုရင်ရသွားပြီနော်ကဲဒါဆိုရင် H ကိုနှိပ်ပြီးတော့ pen tool လေးနဲ့ကိုလိုချင်တဲ့နေရာလေးတွေကိုလိုက်ရွှေ့ပေးလို့ရတယ်ဒါဆိုရင် A4 size ပြင်ရလာပြီပေါ့နော်ကဲဒီစာကိုကျွန်တော်တို့ကကိုလိုချင်တဲ့နေရာလေးမှာရွှေ့ထားမယ်နောက်ထပ်တစ်ခုရှင်းဆိုင်ပြီးတော့သွားမှာကဒီနေရာမှာမိမိတို့ဒီဇာသားလေးတွေကိုကိုရိုက်ထားတဲ့ဇာသားလေးတွေကိုကာလာလေးတွေချိန်မယ်ဆိုရင်ဒီနေရာမှာချိန်လို့ရပါတယ်အစိမ်းရောင်သို့မဟုတ်မှာဘောနော်ပန်းရောင်โอเคဖိနှိပ်လိုက်ပါရိုမာဒီဂျစ်တဲ့ဓာတ်ပုံနဲ့ဗီဒီယိုရိုက်ကူးတစ်ဖက်ဆိုင်နောက်ထပ် window ကိုသွားပါမယ် window ကနေပြီးတော့ docker ကနေပြီးတော့text ကနေပြီးတော့ text property ကိုနှိပ်လိုက်ပါတယ် text property ကိုနှိပ်တဲ့အခါမှာtext property ကိုနှိပ်လိုက်ပါတယ် text property ကိုနှိပ်တဲ့အခါမှာကျွန်တော်တို့ကဒီနေရာမှာကိုဘိုကျော်ဝင်းဆိုတဲ့ဇာသားလေးကိုကျွန်တော်တို့အကြီးလုပ်ပါမယ် text ပြီးရင် underline ကိုပြန်ဖြုတ်ရှင်နေဆိုရင်ဒီနေရာမှာ underline မှာလည်းသူကအမျိုးမျိုးရှိရယ်နန်းဆိုရင်တော့ underline ကပြန်ဖြုတ်တာပေါ့နော် underline မှာတခါပြန်ပြောပြပါမယ် single thing ဆိုတာတဲတဲလေးပေါ့နော်ကြဲအဲ့ကောင်လေးကိုကျွန်တော်တို့က single thing word single thick နောက်ပြီးတော့ double thing ဆိုပြီးတော့ရှိတယ် double thing ဆိုတာတော့ဒီအတန်းနှစ်တန်း underline နှစ်တန်းတန်းတာပေါ့နော်နောက်ပြီးတော့ဒီနေရာမှာ MITDC ရန်ကုန်ဆိုတာရှိပါတယ်နောက်ကျွန်တော်တို့ကစာရိုက်ပါမယ်ထပ်ပြီးတော့စာရိုက်မယ်ဆိုတော့ H2Oမှာဒီ2ဆိုတဲ့အကောင်လေးကိုကျွန်တော်တို့အောက်ရှေ့မှာထားခြင်းနေဆိုရင်အဲ့နေရာလေးမှာဒီမှာရှိတယ်
对吧 subscript 啊 subscript ဆိုတာအောက်ရှေ့ကိုထည့်တာပေါ့နော်အောက်ရှေ့သိမ်းအောက်ရှေ့မှာထားတာပေါ့နော်ဒါကို subscript လုပ်တယ်လို့ခေါ်တယ်နောက်တစ်ခုကဒီနော်28လမ်းပေါ့နော်28လမ်း th 28လမ်းပေါ့နော်ဟုတ်လား28 28 th ကိုအပေါ်တင်ရှင်တယ်နော် th ကိုအပေါ်တင်ရှင်တယ်ဆိုရင်သူကဒီနေရာလေးကိုလာတယ်လာပြန် position ဆိုတဲ့နေရာမှာ superscript ကိုထားပါမယ် superscript ကဲ superscript ရတော့ပြီဒါတော့ subscript ဒီကောင်တော့ superscript ကဲနောက်တစ်ခုကဥမာကျွန်တော်တို့သင်နေချင်း promotion ရှာမယ်ဖုန်းတစ်လုံးကိုကျွန်တော်တို့3သိန်းခွဲလို့သတ်မှတ်လိုက်မယ်90ရာ1000 1000သိန်း3သိန်းခွဲနဲ့ရောက်နေတဲ့ဖုန်းတစ်လုံးကိုအခုအချိန်မှာ3သိန်းခွဲမဟုတ်တော့ဘူး3သိန်း2000နော်ဒါဆိုရင်ဒီမှာ3သိန်းခွဲဆိုတဲ့ကောင်ကိုမဟုတ်တော့ဘူးဆိုတော့ပြောရင်လည်းဆိုရင်ဒီနေရာလေးမှာကဲဒါဆိုရင်ဒီမှာ3သိန်းခွဲကိုမဟုတ်တော့ဘူးလို့ပြောလို့ရှိရင်ကျွန်တော်တို့ဒီနေရာလေးကိုဆင်းလိုက်နော်ဒီအောက်လေးမှာဆင်းပါမယ်အောက်လေးကိုဆင်းတဲ့အခါမှာနင်းဆိုတာရှိတယ်အဲ့နင်းလေးကို single thing single thing word တဲ့3သိန်း2000လေးမဟုတ်တော့ဘူးဒီတခါကျတော့ double သိန်းဆိုပြီးတော့ထင်မယ်double သိန်းနော်သင်ဖြောင်းမယ်ဒါအပေါ်မှာဒါအလေမှာနော်တဲ့ကျွန်တော်တို့double သိန်းdouble သိန်းဆိုတာ3သိန်း2000လေးမဟုတ်တော့ဘူး3သိန်းပဲကျွန်တော်တယ်ပေါ့နော်90ရာ1000သိန်း3သိန်းပဲကျွန်တော်တယ်တဲ့ဒီကောင်လေးကိုရွှေ့မယ်ဒီမှာရွှေ့လိုက်နော်3သိန်းခွဲပထမတော့3သိန်းခွဲဟိုက3သိန်းခွဲမဟုတ်တော့3သိန်း2000 3သိန်း2000မဟုတ်တော့3သိန်းပဲကျင်တော့တယ်ဇဲပဲကြာသွားတယ်နော်3သိန်းဒီလိုပေါ့နော်ကဲနောက်တစ်ခုကဒီနေရာမှာအဲ့ဒါဘာလို့ခေါ်လဲဆိုတော့ strike နော် character strike through လို့ခေါ်တယ် character strike through ဒီကောင်လေးအတိုင်းပဲဒါတော့ character strike through ဒီမှာနမူနာလေးရှိပါတယ်လို့လဲ ipsan နော်ဒီမှာသူနမူနာလေးတွေမြင်ရပါတယ်ဒီမှာနမူနာလေးတွေသူပြထားပေးတာနော်ဒါတန်းလေးနော်တဲ့လားဆိုရင်ဒီကောင်လေးကိုကျွန်တော်တို့ကနင်းထားမယ်သူက analyze မလို့ခြင်းဘူးဆိုရင်နင်းထားမယ် analyze မရှိတော့ဒီကောင်ကိုတခါကျွန်တော်တို့ကဒီမှာဆိုစတိုင်လေးတစ်မျိုးဖြစ်တော့တယ်ဒီဘက်မှာကျတော့စတိုင်တစ်မျိုးဖြစ်တော့တယ်နောက်တစ်ခုက superscript တို့ဟွာတို့ရှိသေးတယ် superscript ပြီး uniform ပြီးရင်အခုဒီနေရာမှာparagraph မှာစာပိုင်းအလယ်မှာထားရှင်တယ်ပေါ့နော်အလယ်မှာထားရှင်တယ်ဆိုရင်ဒီအလယ်စင်တာနှိပ်ပေးရမှာဖြစ်ပါတယ်ဒီကောင်လေးကိုလည်းအလယ်စင်တာမှာထားရှင်တယ်ဆိုတော့အလယ်စင်တာမှာနှိပ်ပေးပေါ့နော်ဒါပေမဲ့ဒီမျိုးစာအုပ်စုလိုက်ရေးထားတဲ့နေရာတွေမှာဥမာဘေးနားမှာထားမယ်နော်ဒီဘက်ကိုတစ်ချင်ကမ်းမယ်အလယ်စင်တာထားမယ်
ညာဖဲကိုကဲမယ်ဒီလိုမျိုးထားမယ်အငြင်းယူမယ် justify ဒါဆိုရင်ကျွန်တော်တို့ဒီ center ကိုပဲထားလိုက်ပါမယ် center ရလာပြီကဲဒီကောင်လေးကို select ပေးလိုက်တယ်အဲ့မှာကျွန်တော်တို့လောမဲ့အလုပ်တစ်ခုကဘာလဲဆိုတော့ all caps small caps နော် all caps small caps ဆိုတဲ့ကောင်လေးကိုall caps လုံးမယ် small caps လုံးမယ်ဒီကောင်ကို all caps လုံးချင်တယ်ဆိုရင်ဒီဘက်မှာရှင်းနေတယ်all caps ကိုနေပြလိုက်ဒါဆိုရင် all caps ဖြစ်သွားတော့ပါနော်အကုန်လုံးကိုဆွဲပါ all caps နာနေပြ all caps ကဲဒါဆိုရင်အကုန်လုံးကို capital letter အနေနဲ့ပြောင်းပေးသွားတယ်ကဲဒါဆိုရင်ဒီနေရာမှာ small caps လုံးချင်တယ် small all small caps ဒါ capital letter တော့ capital letter ပဲဒါမဲ့ small capital letter အဲ့တိုင်းတော့တာပေါ့နော် small all caps နော် small all caps နောက်တစ်ခုဒီမှာ small caps from caps small caps from caps နော် small caps synthesis ဒီလိုမျိုးလေးရတယ်ကဲနောက်တစ်ခု all caps ကိုလိုချင်တဲ့ပုံစံလေးတွေကိုကြောင်းသုံးပေးလို့ရတယ်ဒီနေရာလေးတွေမှာနော်ကဲဒါဆိုရင် text properties နဲ့ပတ်သက်ပြီးတော့နားလည်လိမ့်မယ်လို့ထင်ပါတယ်ဒီလိုမျိုးအစုံလုပ်လို့ရလို့ရှိရင်တော့ကျွန်တော်တို့စာရိုက်လောကမှာဒါတွေကအသုံးများပါတယ်အဓိကအဖြစ်เนาะဒါဆိုရင် text properties နဲ့ပတ်သက်ပြီးတော့နားလည်လိမ့်မယ်လို့ထင်ပါတယ်ကဲကျွန်တော်တို့ဒီနေရာမှာနောက်ထပ်တစ်ခုဖောင်းဒီနေရာမှာဒီဖောင်းကိုမကြိုက်ဘူးဆိုရင်ဒီဘက်မှာဖောင်းလေးတွေပြောင်းလို့ရတယ်နော်ကိုလိုချင်တဲ့ဖောင်းလေးတွေကိုလိုက်ပြောင်းပေးပါနော်ညောဒီမှာဖောင်းလေးတစ်ခုပြောင်းလိုက်ပြီဆိုင်းအကြီးအသေးကိုလည်းဒီနေရာမှာတိုးလို့ရတယ်သေးလို့ရတယ်ကာလာလေးတွေကိုရှင်းကျင်နေဆိုရင်ဒီနေရာမှာတခြားကိုလိုချင်တဲ့ကာလာလေးတွေကိုလည်းလိုက်ပြီးတော့ရှင်းလို့ရတယ် no fit fit ထည့်ရှင်နေဆိုရင်တော့အစိမ်းအောင် fit လေးထည့်ပေးလိုက်ပါနော်ဒါ fit ထည့်ထားတာပါနော်ကျွန်တော် fit မထည့်ရှင်ဘူးဆိုရင်တော့ဒီuniform fit ဆိုတဲ့နေရာမှာ no fit ဆိုပြီးတော့ထားလိုက်လို့ရှိရင် fit မထည့်တော့ဘူးပေါ့နော်ကျွန်တော်လည်းဒီဘက်မှာကြတော့ကိုလိုချင်သလောက်ကိုဒါ stroke တွေကိုကိုလိုချင်သလောက်ထားပေးလို့ရတယ်နန်းထားမယ်ဒါပုံမှန်တော့ပဲထားတာပေါ့နော်ဒီဘက်မှာလည်း stroke ကိုကာလာဘေကာလာကြိုက်တယ်အဝါရောင်လေးထားမယ်ရောအဝါရောင် okay ပြီးရင်ဒီနေရာမှာ airline နဲ့ airline 5 point နော်ဒီကို2 point ဝါရောင်လေး okay ကိုလိုချင်တဲ့ပုံစံမျိုးလေးတွေကိုဒီမှာ face color မှာလဲ face ကိုဘယ်လောက်ထိယူမလဲเนาะuniform color fountain fountain fill အမျိုးမျိုးရှိတာပေါ့เนาะကြည့်တော့ဆိုရင်ဒီကောင်လေးတွေကိုကျွန်တော်တို့ပြင်ပြီးတော့ select ပေးမယ်ဒီမှာ no fill ထားမယ် no fill ဒီဘက်ကိုလည်းနင်းထားလိုက်နော်ဒါဆိုရင် fill မရှိတော့ဘူးကဲ color လေးပြန်ထည့်ရှင်တယ်ဆိုရင်ထည့်လို့ရတယ်အနီရောင်ဒီမို့ပြာရောင်အစိမ်းရောင် okay နေလိုက်နော်အစိမ်းမှာအစိမ်းရင်းထားရှင်တယ်ဆိုရင်လည်းထားလို့ရတယ်ကဲဒီလောက်ဆိုရင်တော့ text property နဲ့ပတ်သက်ပြီးတော့နားလည်လိမ့်မယ်လို့ယုံကြည်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်